ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်ပလတိုင်းဒီမတိုင်ခင်ကလေးကဝဝုံယုတ်ကြီးကြီးနဲ့လက်ဆောင်လေးများစွာလက်ခံရရှိနေပြီဆိုတဲ့မွေကိုရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မင်းသမီးချော်လေးမွေကိုကတော့အသားရေမျိုးစိတ်စိတ်လေးနဲ့မြမဆန်နဲ့ရုပ်ရည်ကိုပိုင်ဆိုင်ထားသူတယောက်ပဲဖြစ်ပါတယ် เนี่ยบ่าวมะซวาอ้อมเมมุฤเมียซวาเนี่ยจัตติลาเกตุเตียวไปบีสกาวฤอะเมียจีอะเมยกูဖြစ်ပေမဲ့มวยกูကသူ့မတ်ကိုချစ်တဲ့ပြိတ္တတရဲ့မြတ်တာကိုတော့အမြဲတမ်းထာဝရရရှိပိုင်ဆိုင်ထားသူလေးဆိုရင်လည်းမမှားဘူးပေါ့ခင်ဗျာဒီကနေ့မှာလဲမวยကိုကမနှက်ဖြန်ဖေးဝါရီလဆယ်ရက်နေ့ဗလန်တိုင်းဒီအတွက်လက်ဆောင်ပစ္စည်းတွေကြိုတင်ပြီးရရှိနေပြီလို့ပြောလာပါတယ်မวยကိုကဗလန်တိုင်းဒီအတွက်သူမရဲ့
ရရှိခဲ့တယ်လို့သူမရဲ့ Facebook Story မှာပြောလာခဲ့တာပဲဖြစ်ပါတယ်เนาะမိုးအေကိုကတော့အခါကြီးရကြီးတိုင်းမှာသူမကိုချစ်တဲ့ခင်တဲ့ပရိသတ်တွေစီကနေလက်ဆောင်ပစ္စည်းတွေအမြဲတမ်းလို့ရရှိနေတာပဲဖြစ်ပါတယ်ပရိသတ်ကြီးအားလုံးလည်းမနှက်ပြန်ကြရောက်မယ်ချစ်သူများနေမှာပျော်ရွှင်မှုတွေရရှိပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ